မြန်မာရဲတပ်ဖွဲ့ကအွန်လိုင်းလိမ်လည်မှုများလုပ်ကိုင်နေကြတဲ့တရုတ်နိုင်ငံသား352ဦးကိုမတ်လ31ရက်နေ့ကတရုတ်နိုင်ငံသို့ပြန်လည်လွှဲပြောင်းပေးရခဲ့တယ်လို့တရုတ်အစိုးရပြည်သူ့လုံခြုံရေးရာဝန်ကြီးဌာနကတနင်္လာနေ့မှာပြောပါရယ်မြန်မာနိုင်ငံမြောက်ပိုင်းမူဆယ်မြို့မှာမြန်မာနှင့်တရုတ်နှစ်နိုင်ငံရဲတပ်ဖွဲ့ပူးပေါင်းပြီးတရားဥပဒေစိုးမိုးရေးအတွက်ပထမဆုံးပူးတွဲစစ်ဆင်ရေးလှုပ်ဆောင်ခဲ့ရမှာနေဆက်ဖြတ်ကျော်အွန်လိုင်းလိမ်လည်မှုတန်တရာတရားခန်း809ဦးကိုဖမ်းဆီးရမိခဲ့တာဖြစ်ပါရယ်အဒီအထဲမှာ352ဦးကတရုတ်နိုင်ငံသားတွေဖြစ်ကြပြီး455ဦးကတော့မြန်မာနိုင်ငံသားတွေဖြစ်ပါရယ်ဖန်စီရမိတဲ့တရုတ်နိုင်ငံသားတွေထဲမှာ23ဦးဟာအွန်လိုင်းလိမ်လည်တဲ့ဂိုင်းတွေထဲကအဓိကအဖွဲ့ဝင်တွေဖြစ်ကြပြီး53ဦးကတော့တရုတ်ဘက်ကလိုရှိနေတဲ့ဝရမ်းပြေးတွေဖြစ်ကြပါရယ်အဒီအပြင်မှုခင်းနဲ့ဆက်ဆက်တဲ့ကရိယာတွေဖြစ်တဲ့ကွန်ပျူတာတွေမိုဘိုင်းဖုန်းတွေနဲ့လိမ်လည်တဲ့စာရွက်စာတမ်းတွေကိုစစ်ဆင်ရေးအတွင်းလက်ရာဖန်စီမိခဲ့ပါရယ်2023ခုနှစ်ကစပြီးအွန်လိုင်းလိမ်လည်မှုတန်တရာတရားခန်း 48,000 ကျော်ကိုမြန်မာနိုင်ငံမှတရုတ်နိုင်ငံဘက်သို့လွှဲပြောင်းပေးရခဲ့ပြီဖြစ်ပါရယ်တရုတ်အစိုးရပြည်သူ့လုံခြုံရေးရာဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်ထဲမှာသက်ဆိုင်ရာနိုင်ငံတွေဒေသအတွင်းတွေနဲ့တရားဥပဒေစိုးမိုးရေးပူးပေါင်းဆောင်ရွက်မှုတွေကိုကျက်ပြန့်နှက်ဆိုင်စွာဆောင်ရွက်သွားမယ်လို့ဖော်ပြပါရှိပါရယ်အဒီအပြင်နယ်ဆက်ဖြတ်ကျော်အွန်လိုင်းလိမ်လည်မှုတွေကိုပြင်ထန်စွာဆက်လက်နှိမ့်နှင်းသွားမယ်လို့လည်းဆိုပါရယ်။အွန်လိုင်းလိမ်လည်မှုကျူးလွန်ခဲ့သူတွေတဝူချင်းအနေနဲ့မိမိကိုယ်တိုင်လာရောက်အဖမ်းခံမယ်ဆိုရင်အမှုမှာတက်ညာစွာစဉ်းစားပေးမယ်လို့လည်းတရုတ်ဝဆိုရပြည်သူ့လုံခြုံရေးရာဝန်ကြီးဌာနကဖတ်မှန်ပြောကြားထားပါတယ်လို့သိရပါရယ်ရှင်။